မင်္ဂလာပါရှင်နိုဝင်ဘာလပထမပတ်အတွက်သိစရာကြည့်စရာ RFA Here and Now ရုပ်သံအစီအစဉ်ကိုစပြီးထုတ်လွှင့်နေပါပြီဒီတစ်ပတ်အစီအစဉ်မှာတော့အေယာဝတီတိုင်းမှာကဘာပြိုလို့ဒေသခံရာပေါင်းများစွာအခက်အခဲဖြစ်နေတဲ့အခြေအနေတွေကိုထုတ်လွှင့်သွားဖို့ရှိပါတယ်ဒီအကြောင်းနဲ့အတူမြေချောင်းတွေထဲမှာပေါင်းမိုးလှေနဲ့လက်လည်နေထိုင်ရင်းဘဝရပ်တည်နေကြသူတွေအကြောင်းနဲ့ပသိမ်ကရိုးရာနှစ်ရက်တောင်လုပ်ငန်းလုပ်ကင်သူနည်းလာတဲ့အကြောင်းကိုလည်းတင်ပြသွားမှာပါအဲ့နောက်မှာတော့ကြောက်စဲမျိုးကရိုးရာဆင်အကပြိုင်ပွဲအကြောင်းနဲ့ရွှေပြောင်းမြမာကလေးတွေမဲဆောက်မှာပညာသင်ဖို့ခက်ခဲနေတဲ့အကြောင်းစာရတွေကိုလည်းကြည့်ရှုကြရမှာပါရှင်။ AR တိုင်းကမြို့နယ်ရှစ်မြို့နယ်မှာပြီးခဲ့တဲ့နှစ်လအတွင်းကဘာပြူလို့အိမ်290ကျော်ဘေးလွတ်ရာကိုပြောင်းရွှေ့ခဲ့ရပါတယ်။လက်ရှိမှာနေစရာပျောက်သွားလို့အခက်ခဲဖြစ်ရတဲ့လူဦးရေ1000ကျော်လောက်ရှိနေပြီးစားဝတ်နေရေးလည်းခက်ခဲနေကြတဲ့အကြောင်းကျွန်မဆက်ပြီးတင်ပြပါမယ်ရှင်။မဟုတ်ရင်မာပြီးဆိုမယ်။အော်အဲ့အိမ်ကကန်တဝက်တဝက်ပါသွားဆို။ဘာမှမရှိတော့ဘာမှမရတော့ကြီးကမင်းရတင်ပို့လိုက်ရော။ AR တိုင်းကမြို့နယ်ရှစ်မြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာလနဲ့အခုအောက်တိုဘာလထဲမှာမြေကဘာပြိုလို့အင်ဂျီယာနဲ့ချီပြီးအရေးပေါ်ပြောင်းရွှေ့ရတဲ့အတွက်စားဝတ်နေရေးခက်ခဲနေတယ်လို့RF ကစုံစမ်းသိရှိရပါတယ်။မအူပင်ပန်းတနော်ဇလွန်နဲ့ဟင်းသရအပါအဝင်မြို့နယ်ရှစ်မြို့နယ်ကရွာတွေမှာဖြစ်ခဲ့တာပါ။အဲ့ဒီဒေသမှာအင်ဂျင်290နီးပါးအရေးပေါ်ပြောင်းထားရတယ်လို့နေပြည်တော်ကလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနလောက်ကဘီအန်ဒရဲ့ဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနကအမည်မဖော်လိုတဲ့အရာရှိတအူးက RF ကိုအတည်ပြုပါတယ်။အခက်အခဲဖြစ်ရတဲ့လူဦးရေက1000ကျော်လောက်ရှိတယ်လို့လည်းဆိုပါရယ်။ဟင်းသရမြို့နယ်အိပ်ပြက်ကျေးရွာအုပ်စုမှာအင်ဂျင်200ကျော်အရေးပေါ်ပြောင်းရွှေ့ထားရတယ်လို့ငပြောတော်ရွာရာအိမ်မှုဦးညံထွန်းကပြောပါရယ်။ပြီးခဲ့တဲ့လ10ရက်ပိုင်းတော့ကအပြီးတင်ထားတဲ့ဆင်းရဒါ226လုံး226လုံးတင်ထားတယ်တင်ထားပြီးတော့မှအခုရက်ထက်မှဆိုရင်ဖောင်သိပ်ဆိုရင်မနေ့တော့50ပတ်ဝန်းကျင်ပြတ်ဖြစ်သွားပြီ။ရွာပြောက်သွားပြီးအင်ဂျင်ပါသွားတာဆိုရင်တော့အနည်းဆုံး130ရှိပြီ။မြင်းနေရပါသွားတာဒါအင်ဂျင်အမီနီယာပါသွားတက်သွားတော့ရှိဒီချန်ရတပက်ကိုအခုပေ40 60တပက်ကို9သိန်းလောက်ကြမယ်ဆိုတော့မဝင်နိုင်ဘူးလူတိုင်းကဦးညံထွန်းမှာမိသားစုဝင်9ယောက်ရှိပြီးတော့သူကိုယ်တိုင်လည်းကဘာပြိုတဲ့ဒဏ်ကြောင့်ယာယီတဲနေနေရပါတယ်အဲ့ဒီရွာတွေမှာ2000တခုနှစ်ကစပြီးတော့မကြာခဏကဘာပြိုတဲ့အတွက်အိမ်တွေလည်းအကျဉ်းချင်းပြောင်းနေရတယ်လို့ဆိုပါတယ်ဟင်္ဒရာမြို့နယ်အိပ်ပြက်ကျေးရွာအုပ်စုတွေကငပြောတော်တာငုံမကြီးတော်နဲ့ဖောင်စိတ်ရွာတွေကအိမ်တွေရာနဲ့ချီပြီးပြောင်းရတာလို့လဲဒေသခံတွေက RF ကိုပြောပါရယ်လက်ရှိမှာတော့အဲ့ဒီလူတွေဟာကဘာပြိုတဲ့နေရာကနေအနည်းဆုံးပေ900လောက်ဝေးတဲ့ရေကာတာဘေးမှာယာယီတဲထိုးပြီးနေကြရသလိုစောင့်ဝင်နေရေးလည်းခက်ခဲနေကြပါရယ် NRD အစိုးရလက်ထက်2020ပြည်နှစ်ကတော့ကဘာပြိုလို့ပြောင်းရမဲ့ငပြောတော်ရွာကအင်ဂျင်55လုံးကိုပေး20ပေး60အိမ်မြေနေရာတွေပေးခဲ့တယ်လို့ဆိုပါရယ်။ဒါကြောင့်အခုလဲနေစရာမြေခွက်တွေချပေးဖို့ဒေသခံတွေကလှူလာနေကြတာပါ။တာငုတ်ရွာကသားသမီး4ယောက်ရဲ့အဖေအသက်44နှစ်အရွယ်ကိုလှိုင်မျိုးထွန်းရဲ့အိမ်လဲအော်တိုဘားလ4ရက်နေ့ည12နာရီလောက်ကမြေကဘာပြိုကျတဲ့အထဲကိုပါသွားလို့အိမ်နဲ့ပစ္စည်းအလုံးဆုံးရှုံးသွားပါရယ်။သူ့အိမ်ကိုအသက်ဆောက်ထားတာ2လပဲရှိသေးတဲ့အတွက်ဘဝပြတ်တယ်လို့ခံစားရတယ်လို့ပြောပါရယ်။အိမ်မှာ2လလောက်တော့နေလိုက်ရတယ်။အော်ဒီတမိုးတော့နေရမလားဆိုတော့အနေမျိုးနဲ့ကိုကနေတာ။အဲ့ဒီညကတမိရစာချက်နေတော့ည7နာရီ15လောက်မှာဘောဆိုပထမတလုံးကြလို့ထလည်းကြည့်လည်းကြည့်ရောကန်းပြိုပါပြိုရတာနဲ့ကျင်းရင်းနဲ့နောက်ဆုတ်ပြေးလိုက်။သုံးလုံးပဲပြိုလိုက်ရတယ်အိမ်ပါသွားတယ်။ဘာမှမရဘူးအဝတ်တစ်ချက်ကိုတစ်ခုနဲ့ပဲဆင်းခဲ့ရတာ။အာအဲ့ဒီအချိန်မှာကိုကြီးအယူကြီးလို့ဖြစ်နေငိုတော့ငိုတယ်ယောက်ျားကြီးတိုင်မနဲ့မချက်ပါဘူး။ငပြောတော့ရွာဇာတိဖြစ်တဲ့အသက်80အရွယ်ဦးမြအောင်ကလည်းသူ့ဘဝမှာကမ်းပြိုလို့အိမ်ပြောင်းရတာ9ကြိမ်ရှိခဲ့ပြီလို့ဆိုပါတယ်။ကမ်းပြိုလို့ဖြတ်ပြီးပြေးရတယ်။9ခါရှိပြီလို့ဆို။အိမ်ညနေပြီးအိမ်လေးပေါ့။အိမ်လေးကနေတဲပုတ်ပေါ့။ဒါပဲရှိတယ်။23နှစ်ရှိပြီ။ပြေးရသွားလား။ဆိုးရွာလို့ဆိုဟိုဘက်ကကြိုင်ခဲ့ပြီ။ခင်ဗိုးနဲ့သားဆုံးမပြီးတဲ့နောက်ပိုင်းဘဝကိုတယောက်တည်းရုန်းကန်နေရတဲ့ငပြောတော်ရွာဇာတိအသက်60အရွယ်ဒေါ်ထထာအေးကအခုနှစ်ထဲမှာအိမ်ကို၄ကြိမ်ဇက်တိုက်ပြောင်းခဲ့ရတဲ့အတွက်အတော်လေးစိတ်ထိတ်ခိုက်နေပါဗျ။အခုလိုခံစားနေရတဲ့လောကကြီးမှာဆိုရင်ပေသွားတာမှအဖွားတို့ဘဝမှာကောင်းနေတယ်လို့ပဲအဲ့လိုယူဆတယ်။ကောင်းဘုံမနေမှမနေရတာ။ဒီနေရာပြောင်းလဲကောင်းကောင်းဘုံမနေရဘူးဒီနေရာ။အခုလည်းဒီနေရာမှာနေရပေမဲ့လည်းရမယ့်အဖွားကြီးတို့မိတ်ကောင်ဘာကြီးတော့မေးကဘူးဆိုတာဝဲကြိုက်တာနဲ့တပြိုင်နဲ့အဖေါ်ကြီးတို့အတင်းဆွဲအတင်းဖြဲရတာ
အသက်68နှစ်အရွယ်ဦးမြင့်ဆွေကတော့တာငုတ်ရွာဇာတိဖြစ်ပြီးမိသားစု၄ယောက်ရှိပါတယ်။သူကတော့အိမ်လေးကပြောင်းရွှေ့ခဲ့ရတယ်လို့သူပိုင်တဲ့ကိုင်းအေက40ကျော်ဟာအေယာဝတီမြစ်ထဲကိုပါသွားတာကြောင့်လက်လုံလက်စားဘဝကိုရောက်သွားတယ်လို့ပြောပါတယ်။လက်ရှိမှာတော့အိပ်ပြက်ကြီးရွာအုပ်စုတွေကမြေအေက160လောက်ကမ်းပြိုတဲ့အထက်ပါသွားတယ်လို့ပဲခူးတိုင်းဘက်အချမ်းမှာတောင်ထွန်းနေတဲ့အတွက်ရေချောင်းလွှဲပေးစေချင်တယ်လို့ဦးမြင့်ဆွေကပြောပါတယ်။အရာဝတီအခြားအစားခံပြီးတော့ပဲခူးတိုင်းမှာရွယ်အခုဒီက18400လောက်ရှိတယ်လို့မနေ့ကတော့လှမ်းမိတယ်လှမ်းပြောလိုက်တယ်သူတို့အဲ့ဒီမှာအဲ့ဒီမှာပေါ်ရတဲ့ဧကပေါင်းကအခုလူလာတာတော့ဒီအရာဝတီမြို့ကိုခုနကတော့ကန်လွှဲဖို့ပဲဒီပြည်သူတွေကဒါပဲလူလာတော့တာပေါ့ကဘာပြို့လို့အိမ်ရွှေ့ထားရတဲ့ငပြောတော့ရွာကအသက်42နှစ်အရွယ်ကိုကလားကလည်းသူအပါအဝင်အိမ်ရွှေ့ထားရတဲ့သူတွေတောက်သုံးရေရှားလို့အဝီစီးရေတွင်လိုအပ်နေတယ်လို့စားစရာနဲ့အိမ်သာစောက်ဖို့အခက်အခဲရှိနေတယ်လို့လည်းပြောပါတယ်။ငါတို့လေအခုလူတွေသူတွေမနေရဘူး။မိုးတို့ကအခုမင်းခလေးလူကြီးအကုန်ထွက်ပါရောက်တာ။ကဲအခုနေတဲ့နေရာတွေကအိမ်သာအဆောက်မခံဘူးကွာရေအတူးမခံဘူး။ကဲအခုတလားကျော်ဟိုရောက်နေပြီ။မင်းလူတွေခလေးတွေဆိုအခုမင်းစီးရုံဝေကျော်တော်လိုက်တယ်ဘာဖြစ်။ကဲရပ်ပဲအချိန်မရှိကွာ။ကိုဘက်တာကြီးကြော်ချပြီ။မွေးပါကင်းမားတယ်အကဲကဲအဲ့လိုကြီးကြောကဘာပြို့လို့ထိခိုက်နစ်နာရတဲ့အိမ်290ဝန်းကျင်အတွက်ဆန်တဲ့ရိတ်ခါစုစုပေါင်း7320ဘိုးလောက်ထောက်ပံ့ခဲ့တယ်လို့နေပြည်တော်လူကယ်ပြန်ဝင်ကြီးဌာနဘေးရန်တရေဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနအရာရှိက RFA ကိုပြောပါရယ်ဒါပေမဲ့မြေကဘာပြို့လို့အရေးပေါ်ပြောင်းခဲ့ရတဲ့သူတွေဟာအမိုးကမလုံခြုံတဲ့ယာယီအိမ်တွေမှာခိုလုံရင်းနေစရာမြေမရှိတော့သလိုစောင့်ဝင်နေရေးအခက်အခဲတွေနဲ့ကြုံတွေ့နေရပြီးကျန်းမာရေးပြဿနာတွေနဲ့လည်းရင်ဆိုင်နေရပါတယ်ရှင်RFA ကဆက်ပြီးထုတ်လွှင့်နေပါရဲ့ရှင်။အေယာဝတီတိုင်းမြဝကျွန်းပေါ်ဒေသမှာပေါင်းမိုးလှေကိုအိမ်လုပ်ပြီးတော့မြစ်တွေချောင်းတွေထဲမှာပဲငါးဖန်းရင်နဲ့နေထိုင်စားတောက်ကြတဲ့တငါတွေရှိပါတယ်။သူတို့အလုပ်ကိုပိုက်ပဝင်းပိတ်တယ်လို့ခေါ်ပါတယ်။အရင်ကတည်းကပင်ပန်းဆင်းရဲကြရတဲ့ဒီတငါတွေဟာလက်ရှိကာလမှာအစအစအရာရာကုန်စည်နှုံးတွေတက်တာကြောင့်ပို့ပြီးတော့ခက်ခဲလာကြတဲ့အကြောင်းမက်ရီမျိုးသူတင်ပြထားပါရဲ့ရှင်။လေပေါ်မှာဝါတနီတွေနဲ့အိမ်လိုဆောက်ခါမြေရှောင်းတွေထဲနေပြီးပိုက်ပဝင်းလိုခေါ်တဲ့ငါးဖန်းပိုက်နဲ့လက်လယ်နေထိုင်နေတဲ့တငါတဲ့တွေကိုအေယာဝတီတိုင်းမြို့ဝကျွန်းပေါ်ဒေသမှာအရင်ကတော်တော်များများမြင်တွေ့ရပါတယ်အခုနောက်ပိုင်းမှာတော့ရှောင်းလီလန်ကြီးတွေမြင့်လာသလိုငါးရတာလည်းနှဲလာလို့သူတို့လိုမိသားစုတွေတွေ့ရတာနှဲသွားပါတယ်ရှောင်းလီလန်ကြီးတစ်နှစ်ကိုကျက်4000ပေးရတဲ့လပုတ္တာမြို့နယ်တဲကမြေရှောင်းတွေထဲမှာတော့တွေ့နိုင်ပါသေးတယ်။အဲ့ဒီလိုရေထဲနေပြီးဘဝရက်တည်နေရတဲ့သူတွေထဲမှာအသက်30အရွယ်ကိုမမောင်လေးနဲ့မမင်းမြင့်ခိုင်တို့ဇနီးမောင်နှံလည်းပါပါတယ်။သူတို့အိမ်ထောင်သက်ကတော့9နှစ်ရှိနေပြီးလပုတ္တာမြို့နယ်ရေတွင်းကုန်းကြီးရွာအုပ်စုဆလောင်းကျရွာမှာနေပါတယ်။ဒီလုတ်လုတ်ခဲ့တာတော့အခုဆိုရင်နှစ်နှစ်ရှိလာသလိုသူတို့အတွက်တော့လေဟာအိမ်လိုဖြစ်လာပါတယ်မိုးလေပြင်းထန်တဲ့နေ့တွေမှာဆိုရင်တော့လေပေါ်မှာညမအိပ်ခဲ့ရတာလဲကြုံခဲ့ရသလိုလေမြုပ်တဲ့အထိပါကြုံခဲ့ကြပါတယ်ဒီလိုခက်ခက်ခက်ခဲနဲ့လေပေါ်မှာနေထိုင်စားတောက်ပြီးပိုက်ပဝင်းပိတ်လို့ရတဲ့ဝင်ငွေဟာအခုဆိုရင်အခြေခံကုန်စည်နှုံးတွေမြင့်တက်လာတာကြောင့်ဝမ်းဝါဖို့မနှဲစူးစမ်းနေရတယ်လို့ကိုမမောင်လေးကပြောပါတယ်။ကိုကဒီရတာပုံမှန်မရှိဘူးလေ။ဒီနေ့5-6000နဲ့ပြင်ရအခုကျတော့လည်း2,000-3,000နဲ့ရတယ်4,000နဲ့ရတယ်ပေါ့။အဲရတဲ့ခါကနည်းပါတယ်။ဒီလိုမမြောက်ဘူး။ဟိုစောင်းနေမပူရှောင်းဘူးမစုမိဘူးဟုတ်။ဒီတိုင်းပဲအဲရှာလိုက်စားလိုက်နေမကောင်းဘူး။စံရီဘူးနဲ့ဒီဈေးဘူးရတာကဈေးရတယ်တက်တာဘူး။ဈေးတက်တဲ့ခါကျတော့ကိုလေးကမတက်နိုင်ဘူးလေ။အဲချစ်ချင်ပြတာဘူးလို့စားနေရတယ်ဘူး။ကိုမောင်မောင်လေးရဲ့ဇနီးမမြင့်မြင့်ခိုင်ကမကွေတိုင်းစာတီပါသူကရန်ကုန်မြို့ကအထယ်ကျုပ်ဆက်ယုံမှာအလုပ်ဝင်လုပ်ရင်းလူမှုကွန်ရက်ကနေတဆင့်ကိုမောင်မောင်လေးနဲ့ရှစ်ကြိုက်ပြီးအိမ်အောင်ကြခဲ့တာပါအခုတော့ခင်ပွန်းရဲ့စလောင်းကြရွာမှာအရှိချပြီးအရင်ကမလုပ်ဖူးတဲ့အလုပ်တွေနဲ့ဘဝတည်ဆောက်နေရပါတယ်ဒါကြောင့်ရေလုံငန်းကိုစွန့်ပြီးသူ့လုပ်ဖူးတဲ့ဆက်ယုံအလုပ်မှာပြန်လုတ်ဖို့စိတ်ကူးခဲ့ပေမဲ့အလုတ်ကင်ခက်ခဲနေတဲ့အခုလိုကာလမှာရန်ကုန်ကိုပြန်သွားရမှာကိုလည်းတွေ့ဝေနေပါတယ်လောလောဆယ်တော့ငါးဖန်းတဲ့အလုတ်နဲ့ရရဆဆဖြစ်နေတဲ့အကြောင်းမမြင့်မြင့်ခိုင်ကပြောပါတယ်ဈေးဆိုင်ကတရေဆိုင်နေအလိုမျိုးထုတ်ပေးတာကိုကိုဈေးချင်းလိုက်လို့ရှင်ဒါတက်စီးဖို့နဲ့ဘာနဲ့ဆိုရင်3000ကျော်ကုန်းသွားတယ်3000ကျော်4000ကုန်းသွား
တခါဆန်းကြတော့တရီတပိုင်းကုန်တယ်အဲအဲ့လိုတွေကုန်တာပေါ့နော်အဲ့ဒါတရီပြန်သွားလို့ကိုကပစ္စည်းစုစုပြီးတော့ကြမှာတခါပြန်ချင်းလိုက်တော့ပစ္စည်းကပိုရှမ်းမှုတော့မရှိဘူးကိုမမောင်လေးတို့ပိုက်ပဝင်းပိတ်လို့ရလာတဲ့ငါးပစုံတွေကိုဆက်လီတစီနဲ့လိုက်ဝဲတဲ့သူကတော့အသက်44နှစ်အရွယ်ကိုစော်မိုးပါကျွန်တော်လိုက်တော့ဒါရဲတော့သူကဟာလဲပြောဒါလဲခွဲတာလေဒီဓာတ်စီလိုလည်းဓာတ်စီဘုံထောင်းလိုပဲဝဲလာတယ်။သူဘာမှလူဆောင်မလို့ပြိတ်ကြတော့နေပြတ်ကြနေရပါပဲသူနေရ။ဝါလာတတ်တာတော့ဗောလေ။အဲအလီပုံနော်လေး။လူအားကိုကျွန်တော်ဝယ်ပြရတာ။စီလုံးစီပါ၊စံလုံးစံ။ဓာတ်စီလုံးဓာတ်စီကိုယ်လုံးကိုယ်အားကိုဝယ်ပြရတာ။အသက်38နှစ်အရွယ်မမျက်တင်ကတော့ကိုမမောင်လေးတို့နဲ့တရွာတဲ့နေထိုင်သူတွေပါ။သူကကိုမမောင်လေးတို့ဇတိမောင်နှံကိုဒီလှုပ်လှုပ်ဖို့တွဲခေါ်လာတဲ့သူလည်းဖြစ်ပါတယ်။လိုင်းလေကြောင်ကိုမမောင်လေးတို့လှေနှစ်တဲ့အချိန်မှာလဲဝိုင်းကူခဲ့တယ်လို့မမျက်မျှသင်ကပြောပါတယ်အရင်တော့လေသူတို့သိတယ်အရင်တော့လေသူတို့ပဲလိုပဲလှုပ်လှုပ်ဆားဆားပဲလေအခုလဲမဘဝင်းပိတ်တယ်ကိုရင်းနဲ့တွဲပိတ်ကြရအောင်အာဦးနေတွဲခေါ်လာတာပေါ့သူတို့သူတို့ဆိုရင်ခဏခဏကြုံတယ်ဒီဘေးကကောင်မလေးသူကကြားလို့ချင်းအမလှေးမြုပ်လို့အာတွားပြီးတော့သူတို့ဆိုကိုကကူပြီးတော့လှုပ်ပေးရတာပေါ့ကိုလှေပေါ်အကုန်ဆက်တင်းတင်းပြီးအဲ့လိုမောင်းရပိုက်ပဝင်းလို့ခေါ်တဲ့ငါးဖန်းပိုက်ချတာဟာအရင်ခေတ်ကတော့ဝရှမ်းတွေကိုຫນွယ်ချိုးအုံးစံချိုးတွေနဲ့ကျစ်ထားတဲ့ရင်းလိပ်တွေနဲ့ချောင်းမေးတွေမှာခြံစည်းရို့လို့ကပြီးငါးဖန်းတာပါအခုနောက်ပိုင်းမှာတော့ဝါနဲ့ရက်ထားတဲ့ရင်းတွေအစားခေတ်မီတဲ့ပိုက်တွေနဲ့အစားထိုးလာကြတာလည်းတွေ့ရပါတယ်ကိုမမောင်လေးနဲ့မမြင့်မြင့်ခိုင်တို့ဟာနှစ်ပတ်မှာ10ရက်လောက်လှေပေါ်မှာနေပြီးငါးဖန်းကြပါတယ်ဒီလောက်စားလောက်ခါစားကလှေနဲ့ပိုက်ကိုငွေရိုးနဲ့ယူပြီးဝယ်ခဲ့ပေမဲ့အခုတော့ကိုပိုင်ဖြစ်နေပါပြီ။ဒါပေမဲ့အလုတ်ပြောင်းချင်နေပြီလို့ကိုမမောင်လေးကပြောပါတယ်။ရဲစပြေဘောကလွတ်ချင်းလွတ်ချင်းလည်းကိုဘွားချင်းကြီးကတော့လွတ်ရတာပေါ့။စောင်းနေတာအဲ့လိုတော့ဟိုလွတ်ချင်းတော့ကိုမမောင်ပေါ့ဒီအေးရန်လေးအဲ့လိုလွတ်စားချင်း။ရှင်တော့ဒီပေါ့ဈေးရောက်နေတော့ပေါ့။ RFA ဟီယာအနောင်အစီအစဉ်ကိုကြည့်ရှုနေရတာပါရှင်။အေယာဝတီတိုင်းပသိမ်မြို့ကနေထုတ်လုပ်တဲ့ဒီရိုးရာဆက်လူနှစ်ရက်တောင်တွေဟာပသိမ်ထီးလိုပဲပသိမ်မြို့ရဲ့သင်္ကေတတစ်ခုဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့ခေတ်ကာလအခြေအနေကြောင့်ဒီရိုးရာရက်တောင်လုပ်ငန်းကိုဆွတ်လွတ်သူတွေများလာပြီးလုပ်ကင်သူနည်းလာတဲ့အကြောင်းမတ်ထထအင်ဒရာအောင်တင်ပြထားပါရရှင်။ဂျမ်းမိုင်းနဲ့ညီညွတ်တယ်လို့အများစုလက်ခံထားကြတဲ့ရိုးရာနှစ်ရက်တောင်တွေရက်လုံနိုင်တဲ့သဘာဝဆက်လူပင်တွေဟာမြဝချွန်ပေါ်ဒေသအေယာဝတီတိုင်းမှာအများဆုံးပေါက်ပါတယ်။ဒါကြောင့်မြို့တော်ပသိမ်အပါဝင်အေယာဝတီတိုင်းဒေသတချို့မှာဆလူပင်ကနေရက်လုံရတဲ့ရိုးရာနှစ်ရက်တောင်လုပ်ငန်းကိုလှုပ်ကိုင်းပြီးနိုင်ငံတော်ဝန်ဒေသမျိုးစုံကိုတင်ပို့လေးရှိပါတယ်။လူကြိုက်လေအတော်များခဲ့ပါတယ်။လက်နဲ့အချိန်ယူရက်လုံရပေမဲ့နှစ်ရက်တောင်လေးခတ်ပြီးရလာတဲ့လေကမြန်မာနိုင်ငံရဲ့ပူပြင်းတဲ့နွေရာသီကိုအန်တုနိုင်ပြီးပန်ကာလီနဲ့ပလတ်စတစ်ရက်တောင်ကရတဲ့လေထက်ကျမ်းမာရည်နဲ့ညီညွတ်တယ်လို့ပြည်သူအများစုကမှတ်ယူထားတာပါအခုနောက်ပိုင်းမှာတော့ခက်ခက်ခဲခဲရက်လုံရတဲ့ရိုးရာနှစ်ရက်တောင်လုပ်ငန်းကိုဒေသခံတွေကစွန့်လွှတ်ပြီးတော့ငွေပိုရတဲ့တခြားအလုပ်တွေပြောင်းလုပ်ကြတယ်လို့ဒီအလုပ်ကိုမျိုးဆက်30အထိလုပ်ကိုင်ရတဲ့အသက်35နှစ်အရွယ်မတူစာဝင်းကပြောပါတယ်ဘိုးတော်တို့ဟိုတကုံးလုံးလိုလိုရက်ကြတာပေါ့နော်အဲ့လိုမျိုးမိန်းကလေးတွေဆိုလို့ရှိရင်တိုင်းနေမှာစုပြီးတော့အဲ့လိုမျိုးစကားတွေပြောရင်လည်းအဖို့တွေပြီးအောင်ရက်ကြတယ်အဲ့လိုမျိုးရက်ကြတယ်ပေါ့နောက်ပိုင်းကျတော့လည်းသူ့အနာသူ့အဲ့လိုမျိုးစက်ယုံတွေစင်းကြတယ်အပြင်တွေပြီးပါတွေသွားကြတယ်ပေါ့နော်အဲ့လိုမျိုးနဲ့သက်စင်ဒါနေပြီးတော့ဒီပြအလုပ်ကလုပ်ငန်းနည်းနည်းဟိုပါပေါ့နော်ပသွားကြတာပေါ့တိတ်ပြီးတော့လုပ်တဲ့လူကတိတ်မရှိဘူးပေါ့အဲ့လိုမျိုးဖြစ်သွားတာမိသားစု3-4ယောက်ရှိလို့ပြီးရင်လုံနိုင်ကိုင်းနိုင်တဲ့အရွယ်ဆိုလို့ရှိရင်စက်ယုံမစင်းတာရတာဥပမာ2ယောက်လောက်ကစက်ယုံစင်းကြတယ်အိမ်မာနေတဲ့လူကတော့အဲ့လိုမျိုးချက်ချင်းပြုတ်ချင်းနဲ့အဲ့လိုမျိုးရက်ကြရေသူကပသိမ်မြို့ဘိုးကြီးကုန်းရက်ကွက်မှာနေထိုင်ပါတယ်။အဖွာမိခင်အတော်ဖြစ်သူထံကနေပြီးတော့နှစ်ရက်တောင်ရက်တဲ့လက်မှုပညာကိုသူသင်ယူခဲ့တာပါ။သူတို့မိသားစုဟာပသိမ်မြို့ကဆက်လူရက်တောင်ရက်လုံသူတွေထဲမှာလက်ရအကောင်းဆုံးအဖြစ်နာမည်ကြီးပါတယ်။လက်ရှိမှာသူကရက်တောင်အကျန်းတွေတစ်လက်ကို130ကျန်းနဲ့လက်ခစားရက်လုံနေတာပါ။ဆက်လူရက်တောင်တစ်ခုဖြစ်ဖို့ဆလူဘူးတွေကိုယူမတော်နီးကြေးရွာတွေကနေမှာယူပြီးတော့ရက်လုံသူတွေကိုတဆင့်ပြန်ဖြန့်ဝေရပါတယ်။အိမ်နောက်ရက်လုံသူတွေကဆလူဘူးတွေကိုလိုချင်တဲ့အနေထားရအောင်နန်းဆွဲပြီးမှရက်တောင်အဖြစ်ရက်လုံကြရတာပါ။
မတူဇာဝင်းရဲ့အမမတ်တတင်ခိုင်ကလည်းရက်တောင်လုပ်ငန်းကိုအသက်၈နှစ်အရွယ်ကလေးကလှုပ်ကိုင်းလာတာပါသူကရိုးရရက်တောင်လုပ်ငန်းကိုကျွမ်းကျင်ပါတယ်ဒါပေမဲ့အခုနောက်ပိုင်းကုန်စည်နှုံးတွေကြီးလွန်ပြီးမိသားစုစာဝတ်နေရေးခက်ခဲလာတာကြောင့်ညမနဲ့အတော်ကပဲဒီအလုပ်ကိုဆက်လုပ်ပြီးတော့သူကတော့ဝင်ဝေးပို့ရတဲ့ဆက်ယုံအလုပ်ကိုထွက်လုံနေပါတယ်။ဟဲ့တော့900ပို့တစ်ထောင်မှုယူလိုက်ပြီဆိုရင်ဒီနေ့ဈေးဝယ်လိုက်ရင်ကုန်သွားတဲ့ဟာရှိတယ်ပေါ့နော်။ကုန်သွားတဲ့ဟာရှိတယ်။အထဲရောက်ကြတော့တလားတစ်ခါတော့ရတယ်။တလားတစ်ခါရပြီမဲ့တလားတစ်ခါပုံမှန်ဝင်ဝေးလေးရှိတယ်ပေါ့နော်။အလားကြောင့်မလို့အင်းရအငယ်မတို့အတော်ကြီးကိုရက်တောင်ရက်ပြီးတော့ကိုကပြင်မှာထွက်ပြီးအလုပ်ပတ်ဆိုင်ထွက်ရှာတာပေါ့။အရင်ကပသိမ်မြို့ဘူကြီးကုန်းရက်ကွက်မှာနေထိုင်သူအများစုဟာရက်တောင်လုပ်ငန်းအပေါ်မှာပဲမိခိုအသက်မွေးကြတာပါ။အခုနောက်ပိုင်းဝင်းဝေးပို့ရတဲ့အလုပ်တွေပြောင်းလဲကြပေမဲ့ဒီအလုပ်ကိုပဲဆွဲဆွဲလန်းလန်းဆက်လုပ်နေကြသူတွေလည်းအနေအချင်းရှိပါတယ်။အဲ့ဒီအထက်မှာဘူကြီးကုန်းရက်ကွက်သူအသက်62နှစ်အရွယ်ဒေါ်လှတန်းလေးပါဝင်ပါတယ်။သူကသမီး3ယောက်ကိုနှီးရက်တောင်ကရတဲ့ဝင်းဝေးနဲ့ဝဲရကျောင်းဆရာမတွေဖြစ်အောင်ပံ့ပိုးခဲ့သူပါ။အခုအချိန်ထိသမီးတွေရောသူရောကျောင်းပိတ်ရက်မှာနှီးရက်တောင်ရက်ပြီးတော့အပူဝင်ဝေးရှာနေစေလို့ဒေါ်လာတန်းကပြောပါတယ်။တမီးလေး3ယောက်ငငယ်လေးကရက်တောင်မိသားစုတွေစုရက်ကြတယ်။ပြီးတော့တမီးလေးတွေကိုအဲရက်တောင်လုပ်ငန်းတွေပဲကျောင်းထားတယ်။အခုတမီးလေးတွေကကျောင်းနေ3ယောက်စလုံးဖွဲ့ရပြီးတော့ဆီယာမတွေဖြစ်သွားတယ်။ဖြစ်သွားပြီးမဲ့တမီးတို့ကရက်တောင်လုပ်ငန်းကိုမစွန့်လို့ဘူး။ကျောင်းပိတ်လို့နေရာတီရောက်တာနဲ့ရက်တောင်လည်းပြန်ပြီးတော့အိမ်မှာရက်ကြတယ်။ပသိမ်မြို့ကရွှေချင်းသိမင်းရက်တောင်ရောင်းဝယ်ရေးလုပ်ငန်းပိုင်ရှင်အသက်53နှစ်အရွယ်ဒေါ်ကြည်ကြည်မြင့်ကတော့ပသိမ်မြို့ရဲ့ရိုးရာဆလူနှီးရတောင်တွေကမိုးရီမှာအယောင်ပါပေမဲ့နွေရတီမှာလက်မလဲအောင်ရောင်းရတယ်လို့ပြောပါတယ်။ကျမ်းမာရင်နဲ့ညညွတ်တာကြောင့်ကြိုက်နှစ်သက်သူတွေကတော့ဆက်ပြီးသုံးဆွဲနေစေလို့ဒေါ်ကြည်ကြည်မြင့်ကပြောပါတယ်။တိုင်းနာရေးကတောင်တောင်ကွဲတောင်သုံးနာပဲများတယ်။ကျမတို့ဆလူရတောင်တိတ်မသုံး။ဘာလို့ဆလူရတောင်နှစ်ဆလောက်ပွားတယ်ဇင်းတော့။လက်လုတ်ပစ္စည်းစော်လေဇင်းတော့လေးနှစ်ဆလောက်ပွားရတချို့ကြစာတန်းလေးပါရင်လည်းဆိုအကုန်သုံးရောဒီဆလူမသုံး။တော်တော်ပတ်စံအစဉ်ပြည်တဲ့လူရဲ့ကိုရတောင်ရဲ့လေရတာနဲ့ဒီဆလူရတောင်လေရတာမတူတာကိုခံစားမှုသိတဲ့လူမျိုးကြတော့ဒီဆလူရတောင်ပဲနှစ်ဆဖြစ်ပလေစီပြီးတော့ဝယ်ပြီးတော့အားပေးပြီးတော့သူတို့ဝယ်ပေးကြတယ်။ပသိမ်မြို့မှာရိုးရာဆလူရတောင်လုပ်ငန်းကိုလွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကလေးကစတင်ရက်လုပ်ပြီးတနိုင်ငံလုံးကိုတင်ပို့ရောင်းချတာပါ။ပသိမ်မြို့ဘော်ကဘူကြီးကိုမငိမ့်လာကိုလှဲကျော်ကုန်းနဲ့ချစ်တီကုန်းတို့မှာအထက်ကရက်လုပ်ပြီးတော့ကညင်ကုန်း၊ကြက်ခတ်ကုန်း၊တထေးကုန်း၊ရှမ်းရွာ၊ရမညရက်ကွက်၊တန်တရာရက်ကွက်၊အလဲရက်ကွက်နဲ့ရွာသားရရက်ကွက်တွေမှာလည်းရက်လုပ်ပါတယ်။ဒီလုပ်ငန်းဟာပသိမ်ထီးလို့ပဲပသိမ်မြို့နဲ့အတူရှင်တွဲရှိနေတဲ့နောက်ထပ်ဂုံယူစရာသင်္ကေတတစ်ခုဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်။ဒီအလုပ်ကိုမှဆွဲလန်းတဲ့ပသိမ်မြို့ဘူကြီးကုန်းရက်ကွက်သူမတ်သူဇာဝင်းကတော့ဒီရိုးရနှစ်ရက်တောင်လုပ်ငန်းလေးတိမ်ကောသွားမှာမဟုတ်ပါဘူးလို့ယုံကြည်နေပါတယ်။ဒီလောက်ကလုံးဝတိမ်ကောသွားမှာမဟုတ်ဘူး။ဘာလို့လဲဆိုတော့တုံကုံတဲ့ပေါက်စာလေးတွေရတယ်။သူကလည်းသူလဲပတ်မှုရှိတယ်လို့ကုံတဲ့ကြီးတွေရတယ်။သူကလည်းသူသူ့ချိတ်ဆက်မှုတွေနဲ့တော့အဲ့လိုမျိုးလာလာပြီးတော့တဲကြတယ်ကားတွေနဲ့ဆိုတော့ဒီရက်တောင်ကတော့လုံးဝတိမ်ကောပါဘူး။မတ်ထထအင်ဒရာအောင်တင်ပြခဲ့တာပါရှင်။အခုဆက်ပြီးတော့ကြောက်ဆယ်မျိုးကရိုးရဆင်အကပြိုင်ပွဲအကြောင်းကိုတင်ပြပါမယ်။22တိုင်းသတင်းကျုပ်ကိုရောက်ရင်ကြောက်ဆယ်မျိုးနဲ့ဆင်အကကိုအတူတွဲပြီးတော့မြင်ရလေးရှိပါတယ်။ဒီရိုးရဆင်အကပြိုင်ပွဲတွေကျင်းပတာဟာဆိုရင်နှစ်ပေါင်း40ကျော်လာပါပြီ။ဒီကြောက်ဆယ်ဆင်ကပွဲအတွက်ဆင်ရုပ်ဖန်တီးပုံအစဉ်စဉ်နဲ့ပြိုင်ပွဲအတွက်ပြင်ဆင်ပုံတွေအကြောင်းမအေးမွန်တင်ပြထားပါတယ်ရှင်။လယ်တွင်ကိုခရိုင်မှာပေါဝင်တဲ့မြမကြီးလဲပိုင်းမိုးခေါင်ကြီးရှာဒေတာကကြောက်စဲမျိုးကိုဆန်ရီစပါပေါ်ကြွယ်ဝအောင်စီမံပေးခဲ့တဲ့အနော်ထာမင်းကြီးရဲ့ကျေးဇူးကိုအောက်မေ့တဲ့အနေနဲ့နှစ်စဉ်သတင်းချွတ်လာပြေကြောက်တိုင်းရွှေတော်လျောင်းစီဒီစွန့်တော်ကတ်လူပူဇော်ပွဲနဲ့ဆင်ကပြိုင်ပွဲတွေကျင်းပလာတာအနှစ်40ကျော်နေပါပြီ။ကိုမျိုးနဲ့ဆင်လူပွဲအတူနွဲဖို့ဖိတ်ခေါ်ရနော3ချို့ရာဒီရောက်တိုင်းအခုလိုဆင်ကပြိုင်ပွဲမျိုးကျင်းပတာဟာတနိုင်ငံလုံးမှာကြောက်စဲတမျိုးတည်းပဲရှိတယ်လို့မြို့ကန်တွေကဘုံယူဝင်ကြားလေးရှိပါတယ်။ဘာသာရေးထွတ်မြတ်တဲ့အခုလိုအချိန်ကျင်းပတာမို့ပြိုင်ပွဲဝင်မဲ့ဆင်အစ်စ်တွေကိုအရင်ဆုံးကြော့ပွဲပေးပြီးတော့ဥတိုက်ကြရပါတယ်။ဆင်အပေါင်းကိုအောင်နိုင်တဲ့
ဘုဒ္ဓနာနတ်နန်းနဲ့ရွှေသိမ်းတော်စီဒီကိုဥတိုင်ပူဇော်ကြတာပါပြည်သူ့ရဲ့ထိမ့်မတ်နဲ့ပြည်ပေါ်မှာကျွန်တော်ဖွဲ့သားတွေအနေနဲ့ပြည့်ပြည့်စုံနိုင်နိုင်မယ်အကုန်လုံးလည်းအာမင်သာပြီးဆုံးကြနိုင်မယ်ကျွန်တော်လူမှန်းထားတဲ့စုတွေလည်းရနိုင်မယ်ဆိုတော့ကျွန်တော်ရည်ရွယ်ချက်နဲ့လာပြီးတော့တရားမှာလာပြီးတော့ဒိဋ္ဌိအောင်ပေါ်ပဲထူးဆန်းဖြစ်ပါတယ်ဥတိုင်ခြင်းဖြစ်ပါတယ်ကြော့ဝဲပေးစင်ဦးတိုက်ပြီးတဲ့နောက်မှာချစ်ခင်ရင်းနေသူနိဆက်သူတွေထံသွားပြီးတော့စင်အကနဲ့ကပြအလှခံကြပါလေဆက်ကူဝါအစင်တစားမျိုးစုံနဲ့ဖန်တီးထားတဲ့စင်ရုပ်ကြီးတွေကိုစင်ထိုးတယ်လို့ကြောက်စဲမျိုးကန်တွေခေါ်တဲ့စင်ကကသူနှစ်ယောက်ကဝင်ပြီးတော့ကပြဖြော်ပြကြတာပါလိုင်းလာတဲ့စကုန်းနဲ့ရှိတယ်သူကပထမသူကတော့လင်းနေစရာကြတယ်ဒီကကြော့နတ်ပင်ဆိုတော့တာကျွန်တော်တို့စင်ချင်းကျင်းကျင်းလေးကျွန်တော်အရင်ပုံတော့ဝင်ဝင်ပြတော့မိုဘိုင်းတစ်ချင်းကျွန်တော်မြင်းနဲ့ဆက်တော့ပြန်ရပါတယ်ခုကျွန်တော်ရှိရကပြန်မယ်ကျွန်တော်ခုစီးွားကျွန်တော်မလွတ်အောင်ကတော့စီးွားမီးအောင်လည်းကရတယ်နောက်ပြတော့ကျွန်တော်ရှင်းလျောက်ကျွန်တော်တာမြင်လည်းကရတာပေါ့ဒရင်ချူလာဇန်14ရဲ့အဖိတ်နေမှာမနက်ပိုင်းကနေညနေမှောင်တဲ့အထိစင်ကပြိုင်ပွဲလှဲ့လေကျင်းပကြပါတယ်ရိုးရစင်တဘာဝစင်ခလေးစင်ဆိုပြီးအမျိုးအစားခွဲပြီးတော့ရှင်ပြိုင်ကြတယ်လို့စုချင်းမြင်တဲ့အခါမှာလေအမျိုးအစားအလိုက်ပြန်လဲချင်းမြင်လို့ရှိပါလေကျွန်းနဲ့ဖက်ပေါ်ပါမူလို့ပေးတာပေါ့လေဆင်ဖွဲ့တစ်ဖွဲ့မှာတီးသူဆိုသူကသူစုစုပေါင်း၁၀ယောက်ကျော်လောက်ဆင်းမြင်ပေါ်မှာကပြရတာပါဒီလိုရိုးရာဆင်ကပြိုင်ပွဲဝင်ဖို့အနည်းဆုံးကျပ်ငွေ30,000ကနေ200ကျော်လောက်အထိကုန်ကြပါတယ်စုချင်းငွေကတော့ပထမဆုံးတော့30,000ပဲရပါပြီ။ကျောက်ဆယ်မြို့ရဲ့ရိုးရာတလေးကိုတံမိုးထားတဲ့အနေနဲ့ဝင်ရောက်ရှင်ပြန်ကြတာလို့မြို့ကန်တွေကဆိုပါတယ်။2019ခုနှစ်တုန်းကရိုးရာစင်တစည်းရဲ့တံမိုးဟာကျပ်ငွေ2,000ခွဲနဲ့ဘောကျဲစင်တစည်းဆိုရင်ကျပ်12,000ပဲကုန်ကြပါတယ်။ဒီနှစ်မှာတော့အသုံးပြုရတဲ့ပစ္စည်းတွေအစမတန်ဈေးကြီးလာတဲ့အတွက်အလှကစင်တစည်းရဲ့တံမိုးက2019ကတည်းကဈေးနှစ်တက်သွားတယ်လို့လည်းပြိုင်ပွဲဝင်တဲ့သူတွေကပြောပါတယ်။ဒါပေမဲ့အခုနောက်ပိုင်းရိုးရာစင်အကကိုနှစ်သက်သူတွေများလာပြီးကြောက်စဲတဲ့မကပဲအခြားနယ်တွေကပါစိတ်ဝင်စားလာတာမို့စင်ကပွဲအတွက်အလှစင်ပစ္စည်းတွေရောင်းရတာပို့ပြီးတော့အယောင်တွက်လာတယ်လို့စင်ချိုးလုပ်ငန်းလုပ်ကိုင်တဲ့ကြောက်စဲမြို့သားကိုငယ်လေးကပြောပါတယ်။ရင်ကတော့ကျွန်တော်တို့ဒီမျိုးပေါ်ရင်ပဲပေါ့မျိုးပေါ်ရင်ဆိုတော့ကြောက်စဲနယ်တဝိုက်ပင်ဆိုတော့ဒီသတင်းကျွလပဲပွဲတော့လပဲပွဲတော့လရင်ပဲပြီးသွားပြီဆိုတော့နောက်အဲ့ဒါပြီးသွားနေကျွန်တော်တို့ကစင်လုံငန်းရက်သွားပြီပေါ့အခုကျတော့အခုဒီဘက်ခစ်တွေမှာじゃအဲ့လိုမဟုတ်တော့အခြားမျိုးတွေအခြားနယ်တွေအခြားနိုင်ငံတွေရပါဒီစင်ကနဲ့စင်ချိုးပညာတွေကိုစိတ်ဝင်စားပြီးတော့မှာယူမှုတွေတဖြည်းဖြည်းမြင့်တက်လာတယ်ပေါ့အဲ့ကျတော့ကျွန်တော်တို့ကတစ်နှစ်ပတ်လည်လုံးဖြစ်သွားတာတစ်နှစ်ပတ်လည်လုံးကိုမှရက်စီပေါ့မနာရအောင်ကျောင်းဆယ်မျိုးနဲ့အတူရှင်တွဲရှိနေတဲ့ဒီရိုးရာစင်ကပြိုင်ပွဲကိုကိုဖစ်နဲ့အာနာသိန်းနောက်ဆက်တွဲအခြေအနေတွေကြောင့်ရန်နာထားတာ၃နှစ်ရှိပါပြီ။ဒီနှစ်မှာပြန်ချင်းပါတာမို့ကျောင်းဆယ်မျိုးကန်တွေကတော့ပျော့ပါပါဆင်နွှဲခဲ့ကြပါလိမ့်မယ်။အချိန်ကြာရန်နာထားပြီးဒီနှစ်မှာပြန်ချင်းပါတဲ့ကျောင်းဆယ်စင်ကပွဲကိုစစ်ကောင်စီကလုံခြုံရေးအထက်ထက်ချပြီးကျင်းပခွင့်ပေးခဲ့ပြီးမြေကျောက်ဆင်မြို့ကန်တွေသာပါဝင်ဆင်နွှဲခဲ့ကြပါတယ်။အနီးနားမြို့တွေကတော့လာရောက်သူအတော်နှဲပါခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်။ RFA here announce စင်ကိုကြည့်ရှုနေရတာပါရှင်။အကြောင်းအမျိုးမျိုးနဲ့ထိုင်းနိုင်ငံမဲဆောက်မြို့ကိုရောက်နေတဲ့မြန်မာနိုင်ငံသားကလေးတွေပညာသင်ဖို့အခက်အခဲဖြစ်နေကြပါတယ်။တချို့ဆယ်ကျော်သက်အရွယ်ကလေးတွေဆိုရင်စာသင်ခန်းထဲမရောက်တော့ဘဲဝင်ငွေရမယ့်အလုပ်ကိုပဲဦးစားပေးနေရတယ်လို့မဲဆောက်မြို့အခြေစိုက်လူမှုအရေးပတ်အဖွဲ့အစည်းတွေကပြောကြပါတယ်။ကိုကျော်ထွန်းနိုင်တင်ပြထားပါတယ်ရှင်။ထိုင်းနိုင်ငံမဲဆောက်မြို့ကိုအကြောင်းအမျိုးမျိုးနဲ့ရောက်နေကြတဲ့မြန်မာနိုင်ငံသားအများစုဟာသူများနိုင်ငံမှာရေရှည်ရပ်တည်နိုင်ဖို့အတော်လေးကိုခက်ခဲကြပါတယ်။2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမဲဆောက်မြို့ကိုရောက်လာတဲ့သူတွေပိုများလာပြီးအရင်ရှိပြည်သားသူတွေနဲ့ပါဆိုရင်မြန်မာနိုင်ငံသား3,000ကျော်ရှိနေပြီလို့မဲဆောက်ခြေဆိုင်အရက်ဖတ်အဖွဲ့သီးတွေကပြောကြပါဗျ။စစ်တပ်အာဏာသိမ်းတာကိုစန့်ကျင်လှုပ်ရှားခဲ့ရတာကနေအိမ်အထိလာရောက်ရှာဖွေခံလိုက်ရပြီးတဲ့နောက်မောင်ဖုံးတို့မိသားစုလည်းမဲဆောက်မြို့ကိုရောက်နေတာနှစ်နှစ်နီးပါးရှိပါပြီ။
အသက်16နှစ်အရွယ်အထက်တန်းကျောင်းသားမောင်မောင်ဟာသူ့မိသားစုနေစဉ်စားဝတ်နေရေးအတွက်ရုန်းကန်နေရပြီလို့ဆိုပါတယ်။ကျောင်းတက်ချင်တာတော့မဟုတ်ဘူးပါနော်။ကျွန်တော်အချိန်နေရကျောင်းမတက်နိုင်တော့တာ။အခုကဒလီပို့နေရစာသင်ခန်းနဲ့မရောက်တော့ဘူးတော့အာဂျဲဖန်ခံလိုက်ဂျဲစကန်ရွာဝါလိုက်နဲ့ဒါပဲဘဝအဲ့လိုဖြစ်သွားပါနော်။ဒလီပို့မဲ့ဖုန်းပဲညှော်နေရပါပေါ့။ငါဒီမှာတော့အမေရှိကနေမဘိုးယူပြီးတော့အကြောင်းကိုတတရရတက်ရတဲ့ဘဝကနေအခုအာမဲဆောက်ရောက်တော့အိမ်လာကပေးဖို့စားဖို့ကျွန်တော်မကူရင်တော့မရတော့ဘူးပေါ့နော်အမေနဲ့အမကျွန်တော်တို့သုံးယောက်မဲဆောက်မှာရက်တည်နိုင်ဖို့ပို့ပြီးဦးစားပေးနေရတယ်ပေါ့ကျွန်တော်လိုပဲမြန်မာပြည်ကနေတော်လန်ရင်ရောက်လာပြီးတော့တောင်မတက်တဲ့လူတွေကျွန်တော်နာမှာအများကြီးပါပဲပေါ့နော်မဲဆောက်မြို့မှာအလုပ်လုပ်မယ်ဆိုရင်နေထိုင်ခွင့်အလုပ်လုပ်ခွင့်စတဲ့ထိုင်းနိုင်ငံကတတ်မှတ်ထားတဲ့အထောက်အထားတွေလိုအပ်ပြီးဒီထောက်ထားတွေရဖို့အခက်အခဲတွေကအများကြီးပါမဲဆောက်မြို့ကိုအကြောင်းမျိုးမျိုးနဲ့ရောက်လာတဲ့ရွှေပြောင်းမြန်မာတွေရဲ့ကလေးတွေပညာရေးအတွက်ထိုင်းဆိုရခွင့်ပြုချက်နဲ့ဖွင့်ထားတဲ့စာသင်ကျောင်း65ကျောင်းရှိပါတယ်ကိုဗစ်ကရောဂါကြောင့်အဲ့ဒီကျောင်းတွေလည်း3နှစ်လောက်အထိပိတ်ထားခဲ့ရပါတယ်ဒါကြောင့်ကလေးတွေမှာအသက်3နှစ်လောက်ကြီးသွားပြီးမိဘတွေရဲ့ဝင်ငွေနဲ့မလောက်တော့လို့စာဆက်မတင်တော့ဘဲဝင်ငွေရမဲ့လုပ်ငန်းဝင်နေတဲ့ကိုရောက်ကုန်ကြပါတယ်မဲဆောက်မြို့ပါဝင်တဲ့တက်ခရိုင်ထဲမှာမြမရွှေပြောင်းလုံသား၄သိန်းလောက်ရှိပြီးအဲ့ဒီတဲကကျောင်းနေအရွယ်ကလေး၂သောင်းကျော်ဟာပညာရေးဆိုင်ရာအခွင့်အရေးကလေးသူငယ်အခွင့်အရေးတွေဆုံးရှုံးနေရတယ်လို့မြမပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်ပိုရိတ်ဥက္ကဋ္ဌဦးမိုးကျော်ကပြောပါတယ်မြမရွှေပြောင်းကျောင်းသား၂သောင်းလောက်အရေးအတွက်ဟာစာသင်ခန်းထဲမှာမရှိပဲလုပ်ငန်းဝင်ထဲမှာအထည်ချုပ်မှာတောင်ရထဲမှာဆောက်လုပ်ရေးပရန်ဆိုင်မှာလက်သမားလုပ်နေတယ်ကျွန်တော်ဈေးရောင်းနေတယ်ဆိုင်ကူလုပ်နေတယ်မိဘများဖြစ်တဲ့ရွှေပြောင်းလူသားတွေကသူတို့ရဲ့ရင်သွေးဖြစ်တဲ့ကလေးတွေပါပညာရေးဆိုတဲ့သူတို့ဘဝရဲ့ထပ်ပေါက်သူတို့ဘဝရဲ့ပန်းတိုင်းဘုံဘုံလဲပြီးတော့ကျွန်တော်တုံးလုံးလဲသွားတယ်စုံကြုံမြဲစုံကြုံသွားတယ်စစ်တပ်အာဏာသိမ်းလိုက်တဲ့နောက်တိုင်းပြည်မတည်ငြိမ်လို့မြန်မာနိုင်ငံသားတွေထပ်ရောက်လာတဲ့အတွက်ကျောင်းမတက်နိုင်တဲ့ကလေး2000ထပ်မကရှိနေပြီလို့အဝေးရောက်အေယာဝတီအသင်းရဲ့အတွင်းရေးမှူးဥဖိုးတကြံကပြောပါတယ်အဗမာပြည်မှာလည်းစစ်အာဏာလည်းတိမ့်လဲတိမ့်လိုက်ကောအဗမာပြည်ကလည်းချွေပြောင်းလာတဲ့သူတွေပုံများလာတယ်ပြီးွားရင်အဲ့ဒီချွေပြောင်းလာတဲ့သူတွေထဲမှာလည်းအဲ့ဒီကိုဗစ်ကာလကကြောင်းမတက်ရတဲ့ကလေးတွေရောတရောကြီးပါလာတော့ဒီဒေသမှာကအခုကြောင်းနေလဲပြန်လဲဖွင့်လဲဖွင့်ရောကြောင်းလဲတက်လို့ရတဲ့အချိန်ကြီးလဲရောက်လဲရောက်ရောကြောင်းနေရမလောက်တော့အဲ့ဒီမှာမှအဆိုးဝါးဆုံးကတော့ကျွန်တော်တို့အဆိုးဝါးကပြောတယ်ပညာရေးအတိုက်ဝန်းထဲကိုဝင်ဖို့အတွက်ကျွန်တော်တို့အသေးအံ awareness လုပ်ရတဲ့ဒီစိုက်ပျိုးရေးတွေလုပ်သားတွေတာသမီတွေဆိုလို့ရှိရင်အခုလို့လေဒီចောင်းနေလေပြည့်ချံကုန်နဲ့ကုန်ရောဒီចောင်းပြင်ပါကိုရောက်ကုန်တာတွေကအများများကုန်အကြောင်းအမျိုးမျိုးကြောင့်မဲဆောက်ရောက်နေတဲ့မြန်မာနိုင်ငံသားကလေးတွေပညာရေးအတွက်သွေးသစ်ဆိုတဲ့အထက်တန်းចောင်းကလည်းကူညီနေတာရှိပါတယ်ဒါနဲ့ပတ်သက်လို့သွေးသစ်ចောင်းအုပ်ချုပ်ရေးအဖွဲ့ဝင်ဥခင်ဝင်းကကျွန်တော်ဒီဒလိုင်းကလာမဖြစ်ရင်ချိန်ကာလမှာဝင်ရင်ချိန်ကာလကကျွန်ဖြစ်ခဲ့78ကနေဖြစ်ပြီးရောက်လာတဲ့ဥစ္စာတွေနောက်တော့အလုံးလက်မဲ့တွေဖြစ်ပြီးရောက်လာပြီးတော့ရေကြီးရမျက်နှာရှာတတ်သားတယ်။နေရာအနှံ့ပြားမှာကျဲရောက်တယ်။အဲ့တော့လုံပေးနိုင်တဲ့အတိုင်းဒါတော့ဒီမှာအဖွဲ့အစည်းတွေရှိတယ်။သူတို့လည်းကျဲကျဲပြန့်ပြန့်မလုပ်နိုင်ဘူး။သူတို့ကျဲကျဲပြန့်ပြန့်လုပ်နိုင်ဖို့အနောက်ကကျောတော့နောက်ကရှိမှသူတို့လူတွေရ။ပညာရေးကိုသားသမီးကိုပညာအမွေပေးခဲ့ခြင်းနဲ့မိသားစုတွေကတော့ပြင်းပြမန်းစေးရဲနဲ့လာပြီးတော့ဒီမှာထားကြတာတော့တွေ့တာပေါ့ဗျာ။အဲ့လိုရောက်လာတဲ့ခါကျတော့ကျွန်တော်တို့ကဒီမှာဆရာတွေရဲ့တတ်တဲ့အတတ်ပညာတွေနဲ့ကလေးတွေကိုရောက်တော့သင်ပေးရတာမြန်မာနိုင်ငံပြည်ပမှာခိုလုံနေတဲ့အချိန်မှာစစ်ကောင်စီရဲ့အန္တရာယ်ကနေလွတ်မြောက်တဲ့ဆိုပေမဲ့လည်းတရားဝင်အထောက်အထားမရှိဘဲနေရတဲ့အတွက်စိုးရင်ကြောင်းကြမှုတွေလည်းရှိနေကြပါတယ်ဘလို့ပဲဖြစ်ဖြစ်ကလေးတွေပညာရေးအတွက်နီးလန်းကောင်းရှာဖွေရမယ်လို့လည်းအရက်ပတ်အဖွဲ့တာဝန်ရှိသူတွေကထောက်ပြကြပါတယ်ခင်ဗျာဒီတစ်ပတ်အတွက် RFA ဟီယာအနောင်းအစီအစဉ်ကိုတော့ဒီမှာပဲရန်နာပါရစေဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲကနေ4နာရီအထိ Timecom ဆက်သွယ်ရေးဂျိုဒုကနေတဆင့်ဖတ်ယူကြည့်ရှုနိုင်သလို RFA Bemis ရဲ့ YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လွှင့်နေပါဗျ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားတွေအားလုံးပေးရန်ခက်သိမ်းကင်းဝေးပြီးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။